ဈေးကတက်ပေါ်ပြီလို့ရှိနေတော့စိတ်ညစ်စရာမလိုတော့ဘူး။အေးမြပြီးချက်ချင်းစိတ်ဝင်နိုင်တဲ့အပြင်၆နာရီကျော်တင်းပြတ်နေမယ်။အထက်တဲသားတွေပူးကနေကြအမြင်ဆွဲဆောင်မှုပိုရှိစေမှာ Masuri Floral Perfume Body Lotion ပါ Masuri Glassy Star ချင်းဆိုပြန်ပွဲ Top 5မှာပါဝင်ခဲ့တယ်။တက်ငရွယ်ပြီးအဆိုးကောင်းလို့ပြိသက်တွေသတိထားမိခဲ့တယ်။ဒါတင်ထားရည်ရဲ့18နှစ်ပြည့်မွေးနေ့ကိုသတားဖြူကလော်တရီယာမှာပြုလုပ်ခဲ့ပါတယ်။ဒီမွေးနေ့ပွဲကိုတော့လာတင်ထားရည်ရဲ့ We Love Latin ထားရည် Fan အဖွဲ့ကကျင်းပပေးတာဖြစ်ပြီးမိသားစုဝင်တွေနဲ့တငယ်ချင်းတွေလည်းတက်ရောက်ခဲ့ကြပါတယ်။လာတင်ထားရည်တယောက်အရင်မွေးနေ့တွေတုန်းကအမှတ်တရကောင်းကောင်းမချိခဲ့ပေမဲ့အခု18နှစ်ပြည့်မွေးနေ့ကတော့သူ့ကိုပျော်ရွှင်မှုတွေပေးနိုင်ခဲ့ပါတယ်။ဒီကတော့မွေးနေ့အမှတ်တရဆိုတော့ကောင်းကောင်းတော့မရှိခဲ့ဘူးပါဘူး။ဒီနေ့ကပထမဆုံးပါပဲညီမမွေးနေ့တို့မျိုးဖြစ်တဲ့ဖန်တွေနဲ့အတူတူမိသားစုနဲ့အတူတူချစ်ပါနေတာပထမဆုံးပါပဲ။အရင်လည်းကြီးစုတင်တယ်၊အရင်လည်းဝမ်းသာတယ်၊အရင်လည်းချစ်ပါတယ်လို့ညီမအခုချိန်တိပေါ့နော်။လုံးဝမမေ့မိလျော့ပဲနဲ့အခုချိန်တိပြင်ပွဲပြီးကြတဲ့ကလုံးဝကိုအားပေးတယ်။အခုချိန်တိလည်းအားပေးအခုလိုမျိုးလည်းပွဲရင်လည်းအတူတူလိုက်ပေးတယ်ပေါ့နော်။အခုလိုမျိုးဆိုလို့ရှိရင်လည်းမွေးနေ့ပွဲလည်းချစ်ပါပေးတဲ့လည်းအရင်ကြီးစုတင်ပါတယ်လို့ဆက်လက်ပြောတယ်ညီမ။အများကြီးချစ်ပြီးတော့အများကြီးအားပေးပါဦးလို့ပြောချင်ပါတယ်ရှင့်။ဒီ18ပြည့်မွေးနေ့မှာဆိုင်နောက်နောက်ပါပါတိုင်းချရတယ်မိမိနဲ့အတူမှတော်ရှင်သာဖြတ်တန်းနိုင်ပါစေ။အဲနောက်လာမယ့်နေ့ကသာလာမယ့်ဆောင်ပွဲမှာလည်းအကောင်းဆုံးဖြစ်ဆုံးနိုင်ပါမယ်။ဒီဘက်ကိုစီစဉ်ပေးသူတွေတဲကတယောက်ဖြစ်တဲ့ကိုချစ်ပြည့်မောင်ကတော့လာတင်ထားရည်အနေနဲ့ We Love Latin ထားရည်အဖွဲ့ကဖန်တွေနဲ့တစ်ခါမှမတွေ့ရသေးတာကြောင့်စီစဉ်ဖြစ်တဲ့ကြောင်းနဲ့ Glassy Star ပြိုင်ပွဲတုန်းကလာတင်ထားရည်ကိုဘာကြောင့်အားပေးဖြစ်သွားတယ်ဆိုတဲ့အကြောင်းပြောပြခဲ့ပါတယ်။ဒီဖန်တွေနဲ့ကလည်းတစ်ခါမှမတွေ့ပြဘူးသေးဘူးအဲ့ဒါနဲ့ပဲဒီဖန်တွေနဲ့ပါတွေ့အောင်လို့သူမွေးနေ့နဲ့ပါတခါတည်းတိုက်ဆိုင်တာနဲ့လုပ်ပေးကြတာပါဆက်ပြီးတော့သူ့ကိုအားပေးဖြစ်ခဲ့တာကဒီကိုရီးယားမစ်ရှင်မှာ Sister Emma Foundation ဆိုတဲ့ဟိုမစ်ရှင်မှာပေါ့အဲ့မှာဆက်ပြီးတော့အားပေးဖြစ်တာပါဟိုအားပေးရတော့သူကနည်းနည်းအသက်ငယ်ငယ်နဲ့တက်တက်ကြွကြွဖြစ်လို့မလို့အဲ့ဒါကိုအဓိကကြောင်အားပေးဖြစ်တာပါမွေးနေ့ပွဲကိုလာရောက်ခဲ့တဲ့အဆိုတော်ဂျွန်တန်းကလည်းလာတင်ထားရတဲ့မွေးနေ့စုတော်စကားပြောဆိုခဲ့ပါသေးတယ်ကျန်ဝဲဝင်ကတ်မှာဆဆပြည့်ကလေးကသူ့မွေးနေ့ကိုကျွန်တော်ကြောက်နေကြောက်ပေါ့နော်အဲ့လိုမျိုးဟိုတကယ်ကြီးနေအားလုံးမွေးနေ့တွေပြောကြရဲဆိုတော့သူကဒီနှစ်ထဲမှာပေါ့နော်ဒီဇင်ဘာသူ့မွေးနေ့ရှိရဲဆိုတော့အဲတူပြီးအဲ့ဒီကလေးဖိတ်ထားပေါ့နော်ဆိုတော့ဒီနေ့မှာလည်းအကုန်ငင်မာလေးပေါ့နော်ကုန်ငင်မာလေးလို့အာရန်လဲချစ်ရတယ်ရန်လဲခင်ရငင်မာလေးမွေးနေ့ပွဲကိုလာရောက်တဲ့အတွက်ရန်လဲပျော်ရွှင်ရပါတယ်လို့ငင်မာလေးလာတဲ့ဒီနေ့ကနေစာယူပေါ့နော်နောက်နှစ်ပေါင်းများစွာအောင်မြင်ခြင်းများနဲ့ဒီကျမ်းမှာပျော်ရွှင်ခြင်းအများအပြားပိုင်ဆိုင်နိုင်ပါစေလို့ကိုစီတောင်းပေးပါတယ်လို့